အခုဒီနေ့ရောက်နေတာကတော့ဒီမလက်ရရှိခရိတ်ဆိုတဲ့ဆိုင်လေးဖြစ်ပါတယ်ပေါ့နော်ကျွန်မအဒီဆိုင်လေးကိုရောက်လာယူခဲ့ကြတာကြတော့ကျွန်မထိုင်ဝမ်ကအဲကျွန်မရဲ့မိသားစုတွေအတွက်အမှတ်တရလက်ဆောင်လေးပေးဖို့အတွက်အင်တာနက်မှာရှာနေတဲ့ဒီနေရာလေးကိုတွေ့ရှိခဲ့ရပါတော့ဒီနေရာလေးမှာဆိုလို့ရှိရင်အဓိကအဖြစ်မြန်မာရိုးရာဒီလက်မှုပညာပစ္စည်းလေးတွေ ဆိုလို့ရှိရင်ဒီကပြောသေးတဲ့လောက်ထားတဲ့ဒီ အရန်ကောင်းတဲ့ပစ္စည်းလေးဖြစ်တဲ့အတွက်ကြောင့်မို့လို့လာကြည့်လို့ရပါတယ်နော်ဆောလစ်ပာဖျူမ်လေးတွေနောက်ပြီးတော့ဒီအရိုမာကန်ဒယ်လေးတွေအများကြီးရှိပါတယ်အဲ့တော့ကျွန်တော်တို့အင်တာနက်ကမှာတဲ့ဒီမှာကိုယ်တိုင်လာပြီးတော့ကြည့်ရှုပေးယူရဲဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေပါလိမ့်မယ်အဲ့ဆိုဒီမှာတက်စတာလေးလည်းရှိရဲအနှံနဲ့ဆန်းလို့ရရပေါ့နော်ဒီမှာကြည့်ဒါလေးဆိုလို့ရှိရ
ြင်ပြသပေးထားမှာဖြစ်ပါတယ်ဒါကြောင့်မိုးလို့စိတ်ဝင်စားပြီးလာကြည့်ကျင်တယ်ဆိုလို့ရှိရင်ဒီချိန်တွေလာကြည့်လို့ရရပေါ့နော်အဲ့တော့ဒီပစ္စည်းလေးတွေမှာဘာပဲလဲဆိုလို့ရှိရင်ကျမတို့ကစ်ချင်ရိုးရာဒီပေါ့နော်ဒီအနှိတ်တောင်စိတ်စီခေါ်မလားအဲ့လိုလေးရှိတယ်နောက်ဒီမှာဂျင်ဆင်းလေးတွေပါတယ်နောက်ပြီးတော့ကစ်ချင်ရိုးရာဆေးလေးတွေရှိတယ်နောက်ပြီးတော့အသီးအနှံပေါ့နော်ဒီပေါ့ကျမတို့လိုမျိုးအသီးအနှံပဲပုတ်နောက်ပြီးတော့ဒီအာလူကြော်လိုမုတ်လေးပေါ့နော်အဲ့လိုမျိုးလေးပါတယ်ပြီးတော့ဒီမှာလက်မှုပစ္စည်းလေးတွေကိုကြိုက်တဲ့သူအတွက်ဆိုလို့ရှိရင်ဒီမှာလောက်ထားတဲ့ဒီသုံးမွေးအိတ်ကလေးတွေဘေးလွယ်အိတ်ကလေးရှိရပေါ့ချိန်ချင်းတော့ချိန်အိတ်ကလေးလည်းရှိရပါဒီအိတ်ကလေးဆိုလို့ရှင်ဒါသူစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်သူပြောတာကျမတို့ဒီဈေးတွေပါသွားတယ်ဆိုလို့ရှင်ဒီအာလူတို့ကြက်သွုံတို့အဲ့လိုမျိုးထည့်ပြီးတော့ပေါ့နော်အာပြောမယ်ဆိုလို့ရှင်ပလတ်စတစ်ကိုခြွေတာရရောက်တဲ့အနေနဲ့သူကလှုပ်ထားတဲ့ပုံစံလေးပေါ့အာလူကြက်သွုံအဲ့လိုအသီးရွက်တွေထည့်ပြီးတော့ထုတ်ပို့လို့ရတဲ့အဲ့ပုံစံလေးပေါ့နော်ဒါဆိုလို့ရှင်လေပလတ်စတစ်ကနေပြီးတော့ recycle လှုပ်ထားတဲ့အိတ်ကလေးတွေပေါ့နော်နိုင်ကဘက်ကလေးလည်းရှိတယ်ဒါကကြတော့ကျမတို့ဒီပေါ့နော်သွေးကင်ဆာဖြစ်နေတဲ့ကလေးလေးတွေလောက်ထားတယ်ဒီလက်မှုပစ္စည်းလေးပေါ့နော်ဒီသူတို့အဖွဲ့အစည်းအကြတော့ by sharing our strength ဆိုတဲ့အဖွဲ့အစည်းအကလောက်တာပေါ့နော်ဒီမှာဆိုလို့ရှိရင်သုံးမွေးနဲ့လောက်ထားတယ်သုံးမွေးနဲ့လောက်ထားတဲ့ဒီကီချင်းလေးတွေနောက်ပြီးတော့ဒီမှာပေါ့နော်သုံးမွေးထိုးထားတယ်ဒီစပွဲကင်းလေးတွေလို့လက်တော့ပွားလေးတွေအဲ့လိုအများကြီးရှိရပေါ့နော်ဆိုလို့ရှိရင်ပြည်တွင်ပြေးချီတယ်ဒီဖြစ်တဲ့ဝစ်စုံနေနောက်ပြီးလို့ရှိရင်ဆောင်းပဝါစားရှိတဲ့အမျိုးသားဝတ်အမျိုးသမီးဝတ်တွေကိုလည်းဝယ်ယူရရှိနိုင်ပါသေးတယ်။အကြည့်ပါဦးဒါဆိုလို့ရှိရင်ခြေသားကုတ်ပုံစံလေးပေါ့နော်။ဒါဆိုရင် 925ငွေနဲ့ပြုလုပ်ထားတဲ့မိုးကုတ်တွင်းထက်ချောက်လေးပေါ့နော်ဒီဇိုင်းလေးလည်းလှပြီးတော့ဆွဲကြိုး၊နဂတ်၊လက်ကောက်လက်စွပ်စရှိတဲ့ဖြင့်ကြိုက်တဲ့ဒီဇိုင်းလေးမှာရွေးချယ်ဝယ်ယူလို့ရပါတယ
ဒီဇိုင်းလေးကိုသဘောကျပြီးလာကျင်တဲ့ဆိုလို့ရှိရင်သူကဝင်းဝေးစာရလမ်းမကြီးပေါ်မှာရှိတယ်ဒီဝေးဝေးစားတောက်ဆိုင်ရဲ့အပေါ်တက်မှာရှိပါတယ်အဲ့တော့အဆုံးထိကြည့်ရှုပေးတဲ့ကျေးဇူးများကြပါရှင်တဒါနောက်ဗီဒီယိုမှာဆက်တွေ့ကြမယ်နော်